အားလုံးမင်္ဂလာညချမ်းပါကိုစိတ်နှပြချမ်းမှချမ်းသာကြပါစေလို့နော်ဒီနေ့ညမှာကျွန်တော်မိတ်ဆွေတွေကိုဒီနေ့ကျွန်တော်စီကိုဗေဒင်လာမေးတဲ့သူတွေပေါ့နော်ဗေဒင်လာမေးတဲ့သူတွေအမေးများဆုံးမေးခွန်းတွေကကျွန်တော်ပြောပြပေးလိုက်တဲ့ဂျင်နီယာလေးကိုနံပါတ်1လက်ဆောင်ပြောပြမယ်ပြီးရင်တော့ကျွန်တော်လာခွေနေ့မှာလောရတဲ့အစီအရင်လေးအကြောင်းပြောပြပေးမယ်နော်ကျွန်တော်ဂျူလာပြီးမေးတဲ့ပိသက်တွေဒီနေ့အမေးဆုံးကတော့ကျမတို့ဟာတဲ့ရိုးရိုးသားသားကဉ္ဉံဝရိယနော်အကြောင်းနော်အာဟုအာရပြပြီးတော့ယမင်းခင်ွေဩကေပါဖုံးကင်ပါမယ်လို့နော်ကဲအဲ့တော့ဒီနေ့လာမေးတဲ့ဗေဒင်ပိသက်တွေဟာကျမတို့ပတ်စံတွေဘလို့ရှာရှာတဲ့ပတ်စံတွေဟာတဲ့လက်ထဲမှာမမြဲဘူးတဲ့ပတ်စံတွေအလိုလျောက်ထွက်ထွက်သွားတယ်ပေါ့အဲ့ဒါဆရာစီကပတ်စံမြဲအောင်ငွေမြဲစေတဲ့အစီရင်လေးတစ်ခုလောက်ပေးပါလို့တောင်းကြတယ်ဒါပေမဲ့အဲ့လိုပတ်စံမမြဲတဲ့သူတွေမှာအဲသူတို့အားနေနေတဲ့နောက်မို့သူတို့တို့ကျွန်တော်ပြောပြမယ်ပြုပြင်ရမယ်အချက်ကလေးရှိတယ်။အဲ့ဒီအချက်လက်ကလေးတွေကိုပြုပြင်မယ်ဆိုရင်ငွေရကုစီမှာမြဲလာပါလိမ့်မယ်။ကဲပတ်စံမြဲဖို့လို့အတွက်အစီရင်ရေရာလေးကြောင့်မပြောခင်ပတ်စံမမြဲကြတဲ့သူတွေမှာမှားယွင်းနေတဲ့နောက်မို့ပြုပြင်ရမယ်အကြောင်းလေးတွေပြောပြမယ်နော်ဝင်းလက်ခိုင်လို့ကဲအားလုံးပဲမင်္ဂလာပါနော်။ကဲအားလုံးနှုတ်ဆက်ပါတယ်လို့နော်အဲ့တော့ပတ်စံတော်တော်မမြဲကြဘူးဆိုတဲ့လူတွေကတော့နံပါတ်1သူတို့မှာအင်ကြီးအိတ်ထောင်တို့ဒီလိုအင်ကြီးအိတ်ကပေါ့နော်အင်ကြီးအိတ်ထောင်တို့ပတ်စံအိတ်တို့နော်အင်ကြီးအိတ်ထောင်တို့ပတ်စံအိတ်တို့ပတ်စံအိတ်တို့နော်ဒီလိုပတ်စံအိတ်အဲ့လိုကိုင်းကြတဲ့ပတ်စံအိတ်တို့အင်ကြီးအိတ်ထောင်တို့ပတ်စံအိတ်တို့လွဲအိတ်တို့လွဲအိတ်တို့နော်အဲ့မှာအပေါက်ရှိနေတယ်တော်တော်များများ90ရာခိုင်နှုန်းလောက်ပတ်စံမမြဲဘူးဆိုရင်ခင်ဗျားတို့အင်ကြီးအိတ်တို့ပတ်စံအိတ်တို့မှာအပေါက်ပေါက်နေလိမ့်မယ်အဲ့ဒါအိတ်ပေါင်းနဲ့ဖားကောက်နေရပဲဘယ်တော့မှပတ်စံမမြဲဘူးပေါ့နော်ပတ်စံမမြဲဘူးဒါကြောင့်မလို့လွယ်အိတ်တို့အင်းကြီးအိတ်တို့ပတ်စံအိတ်တို့မှာအပေါက်ရှိနေတဲ့သူတွေတော်တော်များများဟာအိတ်ပေါင်းနဲ့ဖားကောက်တာပဲပတ်စံဘလောက်ပဲဝင်ဝင်ပတ်စံဘလောက်ပဲများများနော်ဘလောက်ပဲများများဘလောက်ပဲလက်ထဲရောက်ရောက်ပတ်စံလက်ထဲမှာမမြဲကြဘူးပေါ့နော်ကဲဒါကြောင့်မလို့ပတ်စံမြဲခြင်းတဲ့သူကနံပါတ်1အိတ်ပေါက်တွေမသုံးပါနဲ့ပတ်စံအပေါက်တွေမသုံးပါနဲ့လွယ်ကြီးအပေါက်တွေမသုံးပါနဲ့လို့နော်မသုံးပါဘူးလို့နော်အဲ့ဒီအပေါက်တွေဖြစ်နေတယ်ဆိုရင်ပြုပြင်မလိုက်ပါချုပ်လို့ရရင်ချုပ်ပြင်လို့ရရင်ပြင်အပေါက်ပြဲရှိတဲ့အိတ်တွေကိုအသုံးမပြုပါနဲ့လက်ထဲမှာပတ်စံလုံးဝမမြဲနိုင်တဲ့နံပါတ်1နော်အဲ့ဒါနမိတ်ဖြစ်ပါတယ်လို့အဲ့ဒါအဲ့ဒီနမိတ်ဆိုဖယ်ရှားပြပါလို့နော်ဖယ်ရှားပြပါအဲ့အိမ်မှာဆိုရင်သားသမီးတွေရောဘာပတ်စံလုံးရှာတယ်ဒါမှမဟုတ်အဖေကတိုက်ပွဲအင်ဂျင်အပေါက်ကြီးနဲ့မနေ့ကလပိတ်ဆိုင်ထွက်ထွက်ထိုင်နေ။အဲဒီတိုက်ပွဲအင်ဂျင်အပေါက်ကြီးဝစ်ပြရတဲ့အိမ်မှာလက်စင်မီးဘူကပြက်ပြန်ပြီ၊ရေပိုက်ကပြက်ပြန်ပြီ၊အာဘလူကပြက်ပြန်ပြီ၊မော်တော်ကားကဘာသွားတိုက်ပြီးပြန်ပြီနဲ့သူ့အိမ်မှာပတ်စံနေလေ။ပတ်စံနေအဲ့ဒါအရန်ထွက်များတယ်။အကြောင်းမလို့အိတ်အပေါက်နဲ့ဖားမကောက်ကြနဲ့။အိတ်ပေါက်တားလုံးဝပြင်လိုက်ပါလို့နံပါတ်1အရန်ရေးကြည့်တယ်။နံပါတ်2ကဝင်မပြဲတဲ့လူတွေတော်တော်များများပတ်စံမယူသေးတဲ့အတွက်ပတ်စံကိုမခင်တွဲတာပါလို့ကိုကပတ်စံလေးတွေကိုခင်းမယ်ချစ်မယ်တန်ဖိုးထားမယ်ယူသေးမယ်ဆိုရင်အဲ့ဒါဆိုရင်ငွေကကုစီမှာချစ်ချစ်ခင်ခင်နဲ့ကိုနဲ့တူနေလိမ့်မယ်ငွေကိုကိုကမခင်တွယ်တဲ့ခါရောက်တော့ငွေကကုစီကိုမနေဘဲနဲ့မပြောတော့ဘူးပေါ့နော်ကိုယ့်အိမ်မှာစူပါစို့ပေါ့ဗျာကိုစီကိုလာနေတဲ့သူတွေဒါမှမဟုတ်ရင်ကိုနဲ့တူတူမိသားစုတွေနော်ညီကိုမောင်နှမတွေသားသမီးတွေတယောက်နဲ့တယောက်ပြောပြောရှင်ရှင်ချစ်ချစ်ခင်ခင်မနေကြဘဲနဲ့တယောက်နဲ့တယောက်နဲ့ကြားမှာလေးလေးဆန်းဆန်းမရှိကြဘဲနဲ့ပေါ့နော်နေကြမရှိရဘဲနဲ့အဲ့လိုမျိုးပစ္စလက်ခတ်ထားကြတဲ့ခါကျတော့ကိုယ်မခင်တော့သလိုပဲငွေလေးတွေကသူတို့ကိုပစ္စလက်ခတ်ထားရင်မခင်တွဲဘူးဘယ်လိုပစ္စလက်ခတ်လဲဆိုတော့တော်တော်များများဈေးဝယ်ဆိုတဲ့ပတ်စံတွေလိတ်ပြီးတော့ကင်တယ်အာကြီးမွားနေအောင်ကင်တယ်အဲ့လိုမကင်ကောင်းပါဘူးတဲ့မကင်သိဘူးပေါ့နော်ပတ်စံလေးတို့ပြက်ပြက်ပြူးပြူးလေးဖြစ်အောင်စောက်ကြလေးတွေမှာညံ့တယ်ပတ်စံကြီးတွေမှာစီစီထားရတယ်အဲ့လိုပတ်စံလေးတွေကိုရိုးရိုးသေးသေးနဲ့စီစီစနစ်တကျထားရင်ငွေကြီးနဲ့ပတ်သက်တဲ့ကံပေါ့နော်ငွေကြီးနဲ့ပတ်သက်တဲ့ကံအညာခိုက်တွေလွတ်တယ်အဲ့ဒါဆိုရင်ကိုစီကနေပြီးတော့ငွေထွက်သွားမှာတို့ကိုစီကနေငွေလွန်သွားမှာငွေကကိုစီမှာမနေတာလို့ဆိုတော့နေပြီးတော့လွမြောက်သွားပါလိမ့်မယ်လို့နော်အဲ့ဒါနံပါတ်1ကတော့ငွေကိုခင်တွယ်ဖို့ငွေကိုအဲနံပါတ်2ကတော့ငွေကိုခင်တွယ်ဖို့အထူးလိုတယ်ပေါ့ငွေကိုမခင်တွယ်ရင်ငွေကကိုမခင်တွယ်ဘူးပေါ့နော်အဲ့ကြောင့်မို့ကျွန်တော်တို့ကပတ်စံလေးတွေကိုခင်ခင်တွယ်တွယ်ယူသေးသေးထားတယ်။ခင်တော့ယူသေးထားတယ်။ကောင်းလေးကျိုးမနေအောင်ယူနေထားတယ်။သေချာထားကြည့်ပါ။သေချာထားကြည့်။အဲ့လိုသေသေချာချာထားကြည့်မယ်ဆိုရင်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်စိတ်ချမ်းသာစရာတကယ်ကျုံးလာပါလိမ့်မယ်လို့
เนาะใช้จ้างตาเนี่ยตะแกจုံอ่ะนี่มั้ยอะอย่างงวยลีนี่โยติติถ้าจีบาอลนอโจทุบานี่มั้ยเนาะอลนโจทุบานี่เอ้นาวตะคูก็တော့เราတို့อ่ะဈေးဦးဈေးပြားလက်ဦးလက်ပြားပေါ့ไอ้ประสันนี่တွေကိုကောင်းတဲ့နေရာလေးမှာသုံးဖို့လို့ဖယ်ထားရတယ်ကောင်းတဲ့နေရာလေးတွေမှာသုံးဖို့လို့ဖယ်ထားရတယ်ဘာကြောင့်လဲဆိုတော့ကောင်းတဲ့နေရာလေးတွေမှာအသုံးပြုခြင်းအပြင်အသုံးပြုခြင်းအပြင်ငွေရဲ့လက်ခေါ်သလိုမျိုးအဓိပ္ပာယ်မျိုးနဲ့ငွေကြီးကကိုယ့်ကိုအဲလက်ပွင့်စေတယ်အထောက်ပံ့ဖြစ်စေတယ်ပေါ့နော်အဲကြောင့်မလို့လက်ခေါ်တဲ့သဘောမျိုးဖြစ်အောင်လက်ဦးလက်ပြဈေးဦးဈေးပြကိုလက်ဦးလက်ပြဈေးဦးဈေးပြကိုကျွန်တော်တို့တွေအဲလူမဲ့တမ်းမဲ့နေရာကောင်းမဲ့နေရာကောင်းမွန်တဲ့ပစ္စည်းတွေဝယ်မဲ့နေရာသုံးရတယ်အဲကြောင့်ဈေးဦးပေါင်းပတ်စံဆိုရတယ်အလွန်ရေးကြီးတယ်လက်ဦးလက်ပြဆိုတဲ့ပတ်စံလည်းအလွန်ရေးကြီးပါတယ်အဲ့တော့လာဦးလာပြပတ်စံလေးတွေကိုလှူဖို့တန်းဖို့နေရာလေးမှာသုံးဖို့လို့ဆိုပြီးတော့ထားကြည့်စမ်းပါအလွန်အကျိုးထူးတာတွေကိုတွေ့ရပါလိမ့်မယ်လို့နော်ကျွန်တော်တွေ့ရလိမ့်မယ်အဲ့လိုလာဦးလာပြလေးတွေကိုလှူဖို့တန်းဖို့ထားမယ်ဆိုရင်လည်းပဲလှူဖို့တန်းဖို့ထားမယ်ဆိုရင်လည်းပဲအလွန်အကျိုးထူးတဲ့အခွင့်အရေးတွေအလွန်အကျိုးထူးတဲ့ကံတွေဖြစ်လာပါလိမ့်မယ်လို့နော်အလွန်အကျိုးထူးတဲ့ကံတွေဖြစ်လာပါလိမ့်မယ်ကောင်းတဲ့ကံတွေအခွင့်အရေးတွေဖြစ်လာလိမ့်မယ်နော်အဲ့ကြောင့်မို့ကံရဲ့အခွင့်အရေးကောင်းအချင်းနေကောင်းနေကျုံးတာဖို့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေအတွက်အရှင်ပြေဖို့လို့အတွက်ဆိုရင်လောက်လက်ပြပတ်စံကိုလှူဖို့တန်းဖို့နေရာလေးမှာသုံးဖို့လို့ဇတိလေးနော်ဖဲထားပေးကြည့်ပါလို့အလွန်ထူးတဲ့ငွေချင်းလက်လာပါလက်ထဲမှာငွေမြဲတာငွေကန်ကောင်းတာမျိုးတွေတွေ့ရပါလိမ့်မယ်နော်နောက်တစ်ခုကတော့ပတ်စံကိုသုံးရတဲ့အခါမှာသူပြောတာပေါ့ဥပမာဆိုတယ်လီဖုန်းဝယ်မယ်တယ်လီဖုန်းက5သိန်းပေးရမယ်ကိုယ့်လက်ထက်ကပတ်စံ5သိန်းပြလိုက်ရမှာပေါ့နော်လက်ထဲမှာကင်နာပတ်စံသမျောတာပေါ့နှမျောတယ်ပတ်စံတော့ရမယ်ဆိုជីជីမာမာတော့ရမယ်ကိစ္စရင်ဆိုရင်ငွေလေးတွေမှားလွတ်လိုက်ရတယ်ငွေလေးတွေမဖြစ်မနေမလို့ငါတယ်လီဖုန်းလေးဝယ်ဖို့လို့ဆိုမင်းတို့တယ်လီဖုန်းဆိုင်ကိုလွတ်လိုက်တယ်နော်တယ်လီဖုန်းဆိုင်မှာမင်းတို့ထားခဲ့တယ်အေးမင်းတို့ငါးစီကိုမြစ်တာမပြတ်ကြမှာနဲ့ကွာတနေ့တလန်းနေမင်းတို့ငါးစီရအောင်ပြန်လာခဲ့စမ်းပါလို့မှားလွတ်ရတယ်အလွယ်ဆုံးပြောမယ်ဆိုတော့တခုဝင်ရအောင်ခဏသွားတော့ပြန်လာခဲ့လို့မှားရတယ်အဲ့တော့ငွေလေးကိုပြန်လာခဲ့ပြန်လာခဲ့လို့ပြောပြီးတော့သုံးရတယ်ကျွန်တော်ကတော့အတူအဆသုံးတာအဆပြန်လာခဲ့လို့မှားတယ်ဥပမာစုပါစုပေါ့ဘတော်ဝဲလေးလဲဖို့လို့ငပြောသီးလေးအုံးသီးလေးဝယ်ရမယ်ဆိုတော့ပတ်စံလေးထုတ်ပေးရရင်ကံငွေလေးတွေနော်ပြန်လာခဲ့နော်မင်းတို့ငါချစ်တယ်မင်းတို့ရှိမှငါစိတ်ချမ်းသာတယ်အဲ့တော့မင်းတို့ငါတို့စီကိုပြန်လာခဲ့ပါဆိုပြီးတော့မှားကြတယ်အဲ့လိုငွေလေးတွေကိုမှားပြီးတော့လူတယောက်ကိုမှားလွတ်လိုက်ရင်ဆိုရင်အဲ့ငွေတွေကကိုယ့်ဘောမှာတန်ရောစင်တစ်ခုရှိသွားပြီးတော့ကိုယ့်စီကိုငွေတွေကတနည်းတလန့်အနေပြန်ဝင်လာတယ်ကြောင်လာဘလို့လဲဆိုတော့ကိုယ့်အိမ်မှာရှိတဲ့ကလေးတယောက်ကိုမုံဝယ်ခိုင်းလိုက်တဲ့အခါအကယ်မင်းနော်လမ်းမှာလဲနော်လမ်းပြကူတာသတိထားမုံဝယ်ပြရတယ်မင်းအိမ်ကိုတန်းတန်းမင်းမပြန်လာခဲ့နော်သတိအားဖြင့်သူ့ကိုစေတနာမေတ္တာနဲ့ပြန်လာခဲ့ဖို့မှရင်ကလေးကလည်းကိုယ့်စီကိုတန်းတန်းမင်းမပြန်လာသလိုလင်းလင်းမင်းမင်းပြန်ရောက်လာသလိုအနေရကင်းသလိုပဲကိုယ်သုံးလိုက်တဲ့ငွေလေးတွေကိုမင်းတို့ပြန်လာခဲ့နော်ဘယ်မှလျှောက်သွားမနေနဲ့ငါစီကိုမြန်မြန်ပြန်လာခဲ့မင်းတို့ရှိမှငါစိတ်ချမ်းသာတယ်မင်းတို့မရှိရင်အဆင်မပြေဘူးသတိအားဖြင့်ငွေလေးတွေကိုမှားပြီးသုံးမဲ့ဆိုရင်ငွေရကုတ်စီပြန်လာလိမ့်မယ်။လက်ထဲမှာငွေမမြဲကြဘူးဆိုတဲ့သူတွေကလည်းဘယ်ပစ္စည်းဝယ်ဝယ်ဘယ်ဒုစအသုံးသုံးပတ်စံသုံးလို့ထုတ်လိုက်ရတာနဲ့အဲ့ပတ်စံလေးကိုမင်းပြန်လာခဲ့တော့လို့ပြောပြီးတော့မှား။အဲ့ဒါဆိုရင်ငွေကြီးနဲ့ပတ်သက်တဲ့ကိစ္စအတွက်ငွေမမြဲတဲ့သူတွေအတွက်အထောက်အပံ့တစ်ခုဖြစ်နေတယ်။နံပါတ်1အိပ်ပေါင်းနဲ့ဖားမကောက်ပါနဲ့။အိပ်ပေါင်းတွေရှိရင်ပြင်ပါ။နံပါတ်2ငွေကိုရိုးရိုးသေးသေးကင်တွဲပါ။မြင့်တာထားပါ။ပြန့်ပြန့်ပြူပြူတန်တန်ရှင်းရှင်းထားပါ။နံပါတ်3ကိုစီကိုငွေလေးတွေပြန်လာဖို့အတွက်မကြာခဏမှားပြီးတော့အမှားလေးပါပြီးတော့သုံးပါလို့နော်အမှားလေးပါပြီးသုံးပါအဲ့ငွေလေးတွေမှားပြီးပါပြီးသုံးတယ်ဆိုတော့အဘမင်းသိန်းကတော့ဆရာစီရောင်လေးတို့ပြောပြပေးသင်ကြားပေးလိုက်တဲ့နည်းဖြစ်ပါတယ်နော်နောက်တစ်ခုကတော့ခိုက်တဲ့ငွေကိုမကင်မိစေနဲ့ပေါ့ခိုက်တဲ့ငွေကိုမကင်မိစေနဲ့ခိုက်တဲ့ငွေကိုမကင်မိစေနဲ့ဆိုတော့ဘယ်လိုလဲဆိုတော့ညဉ့်ညနေညက်ပေါ့နော်အနိဋ္ဌဖြစ်တဲ့နေရာကအန်းနဲ့ပတ်စံမျိုးတွေအနိဋ္ဌဖြစ်တဲ့နေရာနဲ့ရတဲ့ပတ်စံမျိုးတွေအဲ့ဒါကိုတော့ကျွန်တော်တို့ကမသုံးဆွဲသင့်ဘူးအဲ့တော့ဘယ်နေရာမျိုးလဲဆိုတော့အထူးသဖြင့်တော့တခြားနေရာတွေတဲ့အစိုးဆုံးကတော့တန့်စင်ငန်းကနေပြန်အန်းတဲ့ပတ်စံကိုပတ်စံအထုတ်ကြီးတဲ့ပေါင်းထည့်ပြီးသုံးမယ်ဆိုရင်အဲ့ငွေကခိုက်သွားတယ်အဲ့ငွေခိုက်ပြီဆိုရင်ကျန်တဲ့ပတ်စံတွေအားလုံးကလည်းအကြောင်းတစ်ခုတစ်ခုမုန်းနဲ့ပတ်စံတွေထွက်ကုန်တတ်တယ်အဲ့ကြောင့်မလို့တန့်စင်ငန်းတွေဘိုင်းညာတွေသွားမယ်ဆိုရင်ပတ်စံပြန်အန်းတဲ့ပတ်စံကိုမယူဘဲနဲ့တစ်ခါတည်းပြင်လည်အောင်ပေးတာအကောင်းဆုံးပါပဲဥပမာဆိုပါစို့တန်းစင်ငန်းဝင်200ပေးရမယ်ဆို200တန်းလေးပေးလိုက်ပေါ့အကယ်၍
ဟိုကနေရာလည်းမဟုတ်ဘူး၅လံပြီးလို့၃၀၀ပြန်မယ်ဆိုရင်လူခဲ့တယ်ဆိုရင်မယူနဲ့တော့အဲ့ဒီပစံကိုခိုက်စေသောညံ့စေသောအကြောင်းတွေရှိပါတယ်လို့နော်ခိုက်စေသောညံ့စေသောအကြောင်းတွေရှိပါတယ်လို့အဲကြောင့်အခိုက်အညံ့တွေကနေလွတ်အောင်အခိုက်ညံ့တွေလွတ်အောင်ခိုက်စေတဲ့ညံ့စေတဲ့အနိဋ္ဌဖြစ်စေတဲ့ပစံတွေကိုရှောင်ကျင်ပါလို့နော်အဲ့ပစံတစ်မျိုးပဲအဓိကရှောင်ကြည့်ပါတိတာပါလိမ့်မယ်နော်တိတာရမယ်ကဲမှတ်မိတယ်နော်ကျွန်တော်ရေရရာစီစဉ်လေးတွေပြောပြရင်ဒီဒီချာချာမှတ်ပါလို့နော်မှတ်ပြီးပါလို့မြစ်တာရဲ့ခံတယ်တခြားအချိန်ကြီးဖုံးဆက်ပြီးပြန်မေးတဲ့အခါရောက်ရင်ကျွန်တော်တို့ကတခြားလူတွေလုံနေတော့မပြေလိုက်ရရင်ကျွန်တော်တို့မှစိတ်မကောင်းဘူးဩဒီစီစဉ်လေးပြောပြပေးတာသူတို့တခြားမမှတ်လိုက်ရဘူးငါကလည်းအချိန်မလောက်လို့မပြောလိုက်ရဘူးသူတို့မှလုံးလို့အဆင်ပြေပါရဲ့လားလို့စိတ်ပူပန်မိတယ်အဲ့လိုစိတ်ပူပန်မိလို့လည်းပဲအဲ့ဒီအကြောင်းအရာကိုစာတန်းပေးတဲ့ဘက်ကိုရေးတယ်ရေးပြီးတော့အရင်တော့ဆိုရင်နေလာကြတယ်မှာအပတ်စဉ်အဲ့ဒီအကြောင်းအရာတွေကိုစာရေးတယ်အဲ့လိုနဲ့ခေတ်ကာလအချိန်နေနေနော်အကြောင်းအရာတွေကြောင့်မလို့နေလာကြတဲ့ရက်ဆိုင်သွားတဲ့ခါမှလည်းကျွန်တော် live season ဟာလေးတွေကိုအာရေရာလေးတွေပေါင်းအောင်စာအုပ်လေးစုထားတယ်အဲ့စာအုပ်လေးစုထားတဲ့စာမူလေးတွေပဲအခုကျွန်တော်တို့ကအိမ်ပြူတော်မင်္ဂလာဂမိယသုတရတ္တစာဆောင်ဆိုပြီးတော့အဲ့စာဆောင်လေးမှာအဲ့အကြောင်းအရာလေးတွေကိုပုံနှိပ်ပြီးပြန်ပေါ်ပြတယ်ပုံနှိပ်ပြန်ပေါ်ပြတော့ဘာထူးသွားလို့လဲဆရာခန့်ရဲ့ဆိုတော့မေ့သွားတဲ့ဟိဆိုပြန်ကြည့်လို့ရတယ်တရားရောက်ကိုပြောခြင်းမိတ္တကူပေးလိုက်လို့ရတယ်။စာကွင်းတုတ်ဝယ်ထားရတာနဲ့သားစဉ်မြေးဆက်အဲ့ဒီခုပြောပြတဲ့ယရိယာဘဟုသုတမျိုးတွေကိုအသုံးပြုဖို့လို့အလွန်အဆင်ပြေသွားတယ်။ကျွန်တော်စီကိုမလာနိုင်ဘူးအင်တာနက်ကလည်းကြည့်မရဘူးဆိုရင်လည်းဒီစာအုပ်လေးတစ်ထည့်ရောက်လာရင်အော်ငါတို့တော့ပတ်စံလက်ထည့်မမြဲတာအိတ်ကြီးပေါက်နေလို့ပဲအိတ်ပေါက်ကငါတို့ပြင်ရမယ်။အာငါတို့ပတ်စံမမြဲဘူးဆိုတာငါတို့ကပတ်စံတွေသုံးရင်ဒီလိုပဲသုံးတာပဲ။ပတ်စံငါတို့မမာလိုက်ရဘူးဟုတ်တာပဲ။ဒါမှားတာဘာပန်းကြီးလို့လဲမှားကြီးလိုက်အောင်မယ်။ဒီလိုဘုသူတလေးတွေရတယ်ဆိုရင်မိတ်ဆွေတွေခွနင်းရဲ့သားမီးတွေကျွန်တော်အမျိုးတွေအားလုံးအကျိုးထူးသွားတာပေါ့အကျိုးရှိသွားတာပေါ့နော်နောက်တစ်ခုကတော့ကျွန်တော်ခဏခဏပြောတဲ့ငွေနေဖို့လို့နေရာမရှိရင်ငွေတွေမနေဘူးလို့အိမ်မှာကျက်တူဝေးလေးတစ်ကောင်မွေးရင်တော့ကျက်တူဝေးနေဖို့နေရာထားရတယ်ကျက်တူဝေးနေဖို့နေရာမရှိရင်ကျက်တူဝေးကိုယ်စီမနေတော့ဘူးပြန်သွားတော့မှာလေအဲ့လိုပဲငားလေးတစ်ကောင်မွေးရင်တော့ငားကန်လေးတစ်ကောင်လှုပ်ငားကန်လေးတစ်ကန်လှုပ်ပြရတယ်ကိုယ်စီမှာနေဖို့နေရာမရှိရင်ဘယ်နေမလဲအဲ့တော့ကျွန်တော်မိတ်ဆွေများကျွန်တော်ဗီရင်ကောင်လာရင်လည်းခဏပြောတယ်ငွေနေဖို့နေရာလေးအိမ်မှာထားပြီပါငွေနေဖို့နေရာမရှိရင်တော့မိတ်ဆွေတို့ရဲ့ငွေနေဖို့လို့နေရာဟာအဆင်မပြေနိုင်ဘူးလက်ထက်ပဲငွေနေတော့မလဲပေါ့နော်ဒါကြောင့်မလို့ကျွန်တော်ကငွေနေဖို့လို့နေရာလေးအကြောင်းပြောပြတယ်အဲ့ဒါလည်းခက်ခက်ခက်ခဲကြီးမဟုတ်ဘူးလို့နော်ငွေဖလားလေးတစ်လုံးဝင်ရမယ်ငွေဖလားတစ်လုံးဝင်ရမယ်နော်အဲ့ငွေဖလားကလည်းပတ်စံထည့်ဖို့လို့ဖလားငွေဖလားလေးတစ်လုံးဝင်ရမယ်ဖလားသေးသေးကြီးကြီးကကိုယ့်အလုပ်ပေါ်မှာမူတည်ကိုယ့်ဝင်ငွေပေါ်မှာမူတည်ပြီးတော့ငွေဖလားတစ်လုံးဝင်ရမယ်။အဲ့ဖလားငွေနေဖို့ဖလားပဲ။ပတ်စံထားဖို့ဖလားပေါ့နော်ငွေနေဖို့ဖလား။ပတ်စံရလိုက်အဲ့ဖလားတဲ့ငွေလေးတွေမင်းတို့ဒီမှာနေကြပါမင်းတို့ငွေအိမ်။ဟုတ်လား။ကြောင်လေးတွေမွေးထားရင်ကြောင်နေဖို့နေရာပေးရတယ်။ခွေးလေးတွေမွေးထားရင်ခွေးနေဖို့နေရာပေးရတယ်။မချိုချိုကြီးလိုင်းမကောင်းဘူးလေလား။အဲ့ဘက်မှာမကောင်းတာဖြစ်မယ်နော်။ဒီဘက်ကတော့အဆင်ပြေတယ်လို့။အဲ့တော့နေဖို့နေရာထိုင်ခင်းလေးဆိုတာစီစဉ်ပေးရတယ်လို့နော်။နေဖို့နေရာထိုင်ခင်းလေးစီစဉ်ပေးရတယ်။အဲ့ဒါမှငွေလေးတွေကိုယ်စီမှနေမှာပေါ့နောက်ဆိုကိုယ်စီရောက်လာငွေကဘယ်ပြောမလဲသူတို့နေကြမှာမရှိရင်ပြန်သွားမှာပေါ့နော်ဧည့်သည်ဆောင်းတယ်လာတဲ့အိတ်ဖို့နေရာလေးပေးမှာဧည့်သည်ဆောင်းတဲ့ကိုယ်စီမှနေမှာပေါ့ဧည့်သည်လာတဲ့အိတ်ချန်နေရာလည်းမရှိဘူးဆိုအိမ်မသားဘာလို့ဧည့်သည်မလာဘူးပေါ့နော်အဲ့လိုပဲနေဖို့နေရာလေးဆိုတာအလွန်အရေးကြီးပါတယ်လို့နော်အလွန်အရေးကြီးပါတယ်အဲ့အဲ့လိုနေဖို့နေရာလေးကတော့ငွေဖလားတစ်လုံးဝယ်ပါအဲ့ဖလားလည်းဘာမှမထည့်နဲ့ရတယ်ပတ်စံအိတ်တွေထည့်မယ်ထည့်တဲ့ခါရင်ထည့်တဲ့ခါရင်ငွေလေးတွေမင်းတို့ဒီမှာနေလို့ပြောပါအလွယ်ပါတယ်အရင်ခက်တဲ့ကိစ္စမဟုတ်ဘူးနော်ငွေလေးတွေမင်းတို့ဒီမှာနေအဲဒါငွေလေးတွေဒီမှာနေပြီပေါ့တနေ့နာနေရအောင်တန်းရှင်းလုပ်ပေးရတယ်နော်ငွေလေးတွေညင်းညပတ်ပတ်မနေအောင်ဒီဖလားကိုရည်ရည်စီးမယ်ရည်မွေးတွေပတ်မယ်ပြီးရင်ပတ်စံလေးပြန်ထည့်မယ်ပြန်သုံးနေတဲ့ဒီတိရပဲယူသုံးလို့ရတယ်နော်ဒီတိရပတ်စံမယူသုံးပါအဲ့တော့အဖလားဘယ်နှထားမှလဲတဲ့နော်ဘယ်နှထားမှလဲအမြင့်တဲ့နေရာလေးတင်ထားရပါတယ်ကျွန်တော်တို့ဘီဒီငန်းမှာတင်ထားတယ်ကလပ်ကလေးနဲ့တင်ထားတယ်အဲဗီဒီယိုဘော်တင်လာလို့ရတယ်မိကန်ဒေတာနဲ့ထည့်လာလို့ရတယ်ဗီဒီယိုနဲ့ထည့်လာလို့ရတယ်အဓိကကတော့ကျွန်တော်တို့မှာပြဉ္ညာတို့ဓာတ်တို့ပရမတ်တို့အရာဆိုရင်ကို့မှာငွေနေဖို့နေရာရှိရင်တော့ငွေလေးတွေကိုယ်စီနေလိမ့်မယ်ကို့မှာငွေနေဖို့နေရာမရှိဘူးဆိုရင်တော့မိတ်ဆွေငွေတွေကိုယ်စီနေမှာမဟုတ်ဘူးအကြောင်းမျိုးစုံနဲ့ပြန်ထွက်သွားလိမ့်မယ်နော်အဲကြောင့်နံပါတ်1အိတ်ပေါက်နဲ့ဖားမကောက်ပါနဲ့ကို့ဘက်ကပြင်ဆင်ပါအိတ်အပေါက်တွေနဲ့လုံးဝမသုံးပါနဲ့နံပါတ်2ငွေလေးတွေကိုယူသေးပါငွေလေးတွေပြက်ပြန်ပြူပြူတန်းတန်းရှင်းထားပါလက်ချေးမွတွန့်ပြီးတော့ပြစ်စလက်ခံမထားပါနဲ့ကိုယ့်စီမှာငွေတွေနေကြမှာမဟုတ်ဘူးနံပါတ်3တန်းစင်ကံပြန်တဲ့ပတ်စံကိုပြန်မသုံးပါနဲ့
အဲ့ဒါခိုက်တတ်တဲ့ပတ်စံဖြစ်ပါတယ်အနိဋ္ဌာပတ်စံဖြစ်ပါတယ်အဲ့ဒါတခုရှောင်းပါနံပါတ်၄အလွန်ရေးကြည့်ပါတယ်ငွေနေဖို့လိုနေရာလေးတခုထားပြပါငွေပလိုက်တစ်လုံးထားပြပါငွေနေဖို့နေရာဖြစ်မယ်နော်ငွေနေဖို့နေရာဖြစ်မယ်ဟုတ်ကရင်ကောင်းမှထားလိုက်ရတယ်မြင့်တဲ့နေရာမှထားလိုက်ရတယ်ငွေနေဖို့နေရာလေးထားရမယ်နော်အဲ့ငွေနေဖို့နေရာလေးကကြည်မြို့မှာအလွန်အောင်မြင်တဲ့တန်ရာလေးရေခဲမဟုတ်ဆိုတော့နော်ပိုင်ရှင်လေးတကယ်အဲ့လိုဖလားလေးနဲ့စီရင်မိထားပါတယ်ရည်ခဲမုံလုပ်ငန်းမှာဟိုးဟိုးကြောထုံးပေါအောင်မြင်သွားတဲ့သူတွေထဲမှာစီးရင်ပါပါတယ်လို့နော်ကဲငွေနေဖို့နေရာကြီးလည်းရှိပြီကိုကငွေဝင်ဖို့လို့အတွက်အစီရင်လုပ်ရတော့မယ်ဝင်ဖို့လို့အတွက်အစီရင်လုပ်ရတော့မယ်နော်ရေရင်လုပ်တာရမ်းအဆင်ပြေတယ်တဲ့နော်တင်းလူလူတာအဆင်ပြေဝမ်းသာပါတယ်လို့အဆင်ပြေစေခြင်းတို့ကိုဒီအချိန်မှာနော်ဒီအကြောင်းအရာလေးတွေကိုတခန်းတနာပြောပြပေးနေတာဖြစ်ပါတယ်နော်ကဲဟုတ်ပြီအဲ့တော့ငွေဝင်အောင်တို့ဘာရေရရချင်မဲငွေဝင်လာအောင်ငွေတွေဝင်လာငွေတွေဝင်လာငွေတွေဝင်လာအောင်ဘာရည်ရချင်မလဲဆိုတော့အပမင်းသင်္ခါကတော့အလွန်ဆန်းသောအစီရင်လေးတစ်ခုလုပ်သွားတယ်အဲ့ဒါဘာလဲဆိုတော့စီမီကွက်မန်းငွေလိုင်းတဲ့စီမီကွက်မန်းငွေလိုင်းဆိုတာစီမီကွက်ကလေးကလည်းမီးတောက်ပြီးမန်းငွေလိုင်းလည်းကပြီးမန်းငွေလိုင်းကရင်လာကြည့်ပြီးလာကြည့်ရင်ပွဲဖြစ်ပြီးပွဲဖြစ်ရင်ငွေဝင်ပြီတဲ့နော်အဲ့လိုဆိုပြီးတော့စီမီကွက်မန်းငွေလိုင်းဆိုတဲ့အစီရင်လေးကျွန်တော်လာတဲ့လူတိုင်းလက်ဆောင်ပေးပါတယ်ငွေဖလားမဟုတ်ဘဲနဲ့တခြားဘူးတွေနဲ့လုံးလုံးမရပါဘူးငွေဖလားဆိုတာကြက်တည်မင်္ဂလာရှိသောငွေတက်စင်တဲ့ဖလားမှုလို့ငွေဖလားလေးတလုံးဝယ်ပါအသေးလေးဆိုရတယ်အဲ့တော့ဒီဟာကအဘကစီမီကွက်မန်းငွေလိုင်းဆိုပြီးလုပ်သွားတယ်ကျွန်တော်ဧည့်သည်တယောက်ကိုအစီရင်လေးတစ်ခုလုပ်ပေးဘူးတဲ့အလွန်ထူးဆန်းပါတယ်အလွန်လဲအလွန်ထူးဆန်းတယ်အဲ့တော့ဘာလဲဆိုတော့ငွေတွေလာဖို့လို့တဲ့ကျမကိုငွေတွေလာပြီးလူတွေပတ်စံတွေလာလာပေးအောင်เสียเนี่ยจม้าโตคู่นี่ลุกไปป่ะล่ะเนาะตะคู่นี่ลุกไปป่ะล่ะอ่ะล่ะอลนซ้ําแม่นี้นี่ป่ะสรุปคํามาจนบาลีลุกไปเพียงเลยสรุปขะมยากะเดมินทาฤเนี่ยก็เบมินทาโตบ้อจาเลยอ่าจม้าพูชิมาพูชิเลยก้าวมีโลพูชิปုံนี้พูชิปုံนี้ดำมงดำมงแจกกระเด็งดำมงวอฉีฤตะคู่โกมินทาเนี่ยเอกั้นโลเนี่ยမျိုးมาซำมินทาปုံป่ะဇမင်သားပုံလေးချိန်တာပါလို့ဒါပေမဲ့အဲ့ဇမင်သားဓာတ်ပုံကတခြားဓာတ်ပုံမျိုးနဲ့တော့မရဘူးဘလို့ဓာတ်ပုံလေးတဲ့မင်းသားရဲ့ကိုယ်လုံးပေါ်မှာပတ်စံနေသီးပြီးတော့သီးနေတဲ့ပတ်စံနေအများကြီးသီးနေတဲ့ပုံအဲ့ပုံလေးချိန်တာကြည့်လိုက်လို့ဘာဖြစ်လို့လဲဆရာတဲ့အမင်းသားပွဲကားတယ်လေလို့ပွဲကားတော့ပွဲကြည့်ပြီးပေါ့ပွဲကြည့်ရင်ပွဲဖြစ်ပြီပွဲဖြစ်ရင်ခမားစီကိုပတ်စံနေလာယူပေါ့ဗျာဆိုတော့ね तू ကတခုတကံမဲအဲ့မင်းသားမှာပတ်စံနေချိန်ထားတဲ့ပုံကိုအစီရင်လေးလုပ်ပြီးတော့အိမ်မှာချိတ်တယ်အဲ့လိုချိတ်လိုက်တဲ့အတွက်အဲ့နေရာစပြီးအဲ့သူကအလွန်ထူးထူးဆန်းဆန်းပဲပတ်စံတွေဝင်နေရပဲတဲ့အရင်တော့ကเนาะသူကငွေအတိုးပေးစားတာမျိုးလုပ်တော့အရင်တော့ကဘူကပတ်စံချီထားလိုက်ပြီးအဲ့အတိုးနေပေါင်းအရင်ပြန်ရအောင်ကိုမနေကြိုးစားရတာဆရာခန့်ရည်တဲ့အိမ်မှာငွေတွေတသိနဲ့စုချခန်းထားတဲ့ဖိုးချစ်ပုံကြီးနဲ့ချိတ်ပြီးတော့မလေးကျမကိုပတ်စံပြန်ပေးဖို့သူတို့မှအလူအလဲအသေးအတန်တွေဖြစ်နေကြတယ်တဲ့ဒီတိုင်းဒီတိုင်းပတ်စံတွေဝင်လိုက်တာလို့ဆိုတော့ငွေချင်းနဲ့ပတ်သက်လို့အခက်အခဲလေးများရှိနေရင်အခက်အခဲလေးများဖြစ်နေရင်ပတ်စံဝင်ဖို့လို့လက်တွေပိတ်နေတယ်ဆိုရင်ငွေတွေတော်ချိန်နဲ့ချိတ်ပြီးတတိတန်းစုချတာတဲ့ဇမင်သားတယောက်ရဲ့ပုံကိုအင်းရဲ့မြင့်တဲ့နေရာဒါမှမဟုတ်မြင့်အင်းအေကန်မျက်နှာသားမှာတနင်္လာနေ့မနက်9:45မိနစ်မှာချိတ်ကြည့်ပြီးတော့ရင်မွေးလေးတွေဖြန့်ကြည့်လိုက်စမ်းပါအလွန်ထူးခြားသောအောင်မြင်မှုငွေတွေဝင်လာတဲ့တက်ကိုရပါလိမ့်မယ်။ကဲအဲ့တော့ငွေတွေမြဲဖို့လို့ငွေတွေနေဖို့လို့ငွေတွေဝင်လာဖို့လို့ဖြစ်ပြီးပြီ။ဒါပေမဲ့ငွေကန်ကောင်းဖို့လို့ဆိုတာလေးတခုလိုတယ်။ငွေကြီးကန်ကောင်းငွေလက်ထဲမှာကန်ထူးအောင်ငွေကန်ကိုယ့်အတွက်ကအမြဲတမ်းကန်ကောင်းနေအောင်ပေါ့နော်။ကန်ကောင်းနေအောင်။အဲ့တော့အလွန်လွယ်ကူပါတယ်။အလွန်လဲဆွမ်းပါတယ်။အလွန်လဲဆွမ်းပါတယ်။အလွန်လဲအကျိုးထူးပါတယ်။အဲ့တော့ဘာလဲဆိုတော့ငါပြောသည်မဲ့မှာငွေစကူတရွက်ကိုပတ်ပါပြီးရင်တရေခွင်းကိုအချီတို့ချီပါတင်းနာနေ့ရောက်တိုင်းရောက်တိုင်းဆုံးခံကြတဲ့ကိုရင်ဦးစဉ်သီလရှင်စသည်အပြင်အလူခံပုဂ္ဂိုလ်တစ်ပါးပါးကိုလောင်းလှူပါငွေတွေပြောရဆိုရတာအဆင်ပြေပါစေငွေကန်ထူးပါစေငွေကန်ကောင်းပါစေငွေတွေဝင်ပါစေလို့ဆုတောင်းလိုက်ရင်မိတ်ဆွေတို့အတွက်ငွေကန်နေကောင်းနေပါလိမ့်မယ်နော်ကဲနောက်တစ်ခုကတော့ငွေနဲ့ပတ်သက်လို့ရေရာအလွန်ဆွမ်းတဲ့အကြောင်းအရာတော့ဗာလဲဆိုတော့ဘယ်ဘက်ကတဆုပ်ကျင်းညာဘက်ကဒလဲဝင်ပါတယ်။ဒါကြောင့်မလို့ခိုးရီငှက်တွေငားတွေကြက်တွေခွေးတွေကြောင်တွေစသည်အားဖြင့်အဟိတ်တိရိစ္ဆာန်တွေကိုဘယ်ဘက်ကဆုပ်ပြီးတော့ကျင်းရမယ်။
မြောက်ပြီးတော့ကျဲပြီးကျွေးရမယ်ကျွန်တော်တို့ခိုးလေးကိုအစာကျွေးပြီးဆိုရင်လက်နဲ့ဆုပ်ပြီးအာပါတရမြောက်ပြီးတော့ကျဲလိုက်တယ်ဘယ်ဘက်ကတဆုပ်ကျဲလိုက်ပြီးဟေးကုသိုလ်ဒါနညာဘက်ကတလဲငွေလာပြီးတော့ဟာလို့ကျိတ်ပြီးတော့ကြောပြီးတော့ကျွေးကြော်ပြီးတော့ကျွေးတယ်အလုံးစွမ်းပါတယ်ငွေတွေဝင်လာပါလိမ့်မယ်နော်အဲ့တော့ငွေတွေဝင်လာဖို့အတွက်ကုသိုလ်ပြုရတဲ့အစာဒါနပြုရတာကတော့ခိုးအစာတွေကိုတဆုပ်ကြီးဆုပ်မယ်ဆန်ဖြစ်ဖြစ်ပဲဖြစ်ဖြစ်အဲ့ဒါမြောက်ပြီးတော့ခိုးလေးရှိတဲ့ညောင်ကိုကျဲချလိုက်မယ်ဘယ်ဘက်ကတဆုပ်ကျဲလိုက်ပြီးဟေးဆိုပြီးရင်ဟိုဘက်ကနေညာဘက်ကတလဲဝင်လာပါစေလို့ဟာဝင်လာပါစေလို့နော်ဆူတောင်းအောင်မှဖြစ်တယ်နော်ကဲဒီညတော့ကျွန်တော်အစီအစဉ်ကိုဆောင်မြော်ကြည့်ရှုတဲ့ခုနှစ်သားမီးတွေငွေကြီးနဲ့ပတ်သက်တဲ့ကိစ္စတွေဒီလောက်ဆိုအဆင်ပြေနိုင်ပါပြီလို့နော်လကွယ်နေ့မှာဆောင်ရွက်ရတဲ့အလွန်ဆွမ်းတဲ့ရည်ရည်စမ်းတစ်ခုကြောင့်ဆက်ပြောပြပေးပါမယ်လကွယ်ညမှာကို့အတွက်ဒုက္ခဒုက္ခပြဿနာတွေကွယ်သွားပျောက်သွားအောင်ဆင်ရတဲ့အစီအစဉ်လေးကြောင့်ပြောပြပါမယ်လကွယ်နေ့မှာမနေ့ပိုင်းမှာဘယ်နှစ်နာရီမဟုတ်ဘူး12နာရီမထိုးခင်တွင်ထဲမှာဘဲဥအစိမ့်တစ်လုံးအပြုတ်ဝသေးတဲ့အစိမ့်နော်ဘဲဥအစိမ့်တစ်လုံးပေါ်မှာမင်းနဲ့ဘုဇုံနောက်စော့ပင်နဲ့တွေလွဲပါတယ်ဘဲဥစိမ့်တုံးမှာမင်းနဲ့ကို့မှာဖြစ်နေတဲ့ပြဿနာကိုရေးရမယ်ဥမာကျန်းမာရေးမကောင်းနေတဲ့အကြောင်းဖြစ်နေတယ်ဆိုကျန်းမာရေးပြဿနာအဲ့လိုမဟုတ်ပါနဲ့ငွေကြေးပြဿနာရှိရင်ငွေပြဿနာဒါမှမဟုတ်အိမ်တော်ကြီးပြဿနာရှိရင်အိမ်တော်ကြီးပြဿနာဒါမှမဟုတ်ရန်သူရှိနေရန်ပြဿနာအမှုဖြစ်နေအမှုပြဿနာကို့မှာရှိတဲ့ပြဿနာကိုဘာပြဿနာဆိုတာကိုမင်းနဲ့ဘဲဥပေါ်မှာရေးရမယ်ဘာပြဿနာမှာကျမတို့ကမရှိပါဘူးဒါပေမဲ့ဆရာခန့်ပြောတဲ့ရေတွေကလှုပ်ချင်လို့ပါဆိုတဲ့သူတွေကတော့ပြဿနာလို့ပဲကြီးအာကုန်ပါလေပြဿနာပေါ့နော်ဒါပေမဲ့ကို့မှာတစ်ခုပြဿနာကိုရှိနေတယ်ဆိုအဲ့ပြဿနာကိုရင်းမယ်ဥပမာဆိုပါစို့ပတ်စံချိထားတယ်ပြန်တောင်းမရဘူးပေါ့အဲ့ဒါဆိုငွေပြဿနာပေါ့နော်အာမပြောကောင်းမဆိုကောင်းခလေးပြောင်းကနော်အဲ့မှာရွှေငှားထားတယ်ပြန်မပေးလို့ပေါ့ဆိုရင်အဲ့ဒါရွှေငှားထားပြီးပြန်မရတဲ့ပြဿနာအဲ့လိုရေးရမယ်စလုံးသေးသေးလေးနဲ့ရေးပေါ့နော်ဥပမာဆိုပါစို့သားသမီးကဆုံးမမြင်ရဘူးဆုံးမမြင်ရဘူးနော်ဆုံးမမြင်ရဘူးသားသမီးကဆုံးမမြင်ရဘူးဆိုရင်အဲ့ဆုံးမမြင်ရတဲ့သားသမီးဆိုရင်ဆုံးမသားသမီးဆုံးမမြင်ရတော့ပြဿနာပေါ့သားသမီးဆုံးမမြင်ရတဲ့ပြဿနာအဲ့လိုမဟုတ်ဘဲနဲ့ယောက်ျားအရက်အရန်တောက်တဲ့ပြဿနာဆိုယောက်ျားအရက်အရန်တောက်တော့ပြဿနာကျွန်တော်တို့မြန်မာစကားမှာပြဿနာပေါင်း16000နဲ့အပြဿနာကိုရှိတယ်တခါတနေကြလို့ရှိရင်ဘာမှမဟုတ်ဘဲနဲ့အဲခဏခဏစကားများနေတဲ့ပြဿနာအိမ်မှာရံဖြစ်နေကြတာစကားများနေပြဿနာစကားများနေတော့ပြဿနာတခါကြီးကြလို့ချင်းနေပဲပတ်စံရှားမရတဲ့ပြဿနာဝေရှားမရတော့ပြဿနာတခါကြတဲ့ဈေးရောက်မကောင်းတဲ့ပြဿနာဈေးရောက်မကောင်းတော့ပြဿနာကိုမမလို့ချင်တာဈေးရောက်မကောင်းတဲ့ပြဿနာမလို့ချင်ဘူးเนาะငွေရှားမရတဲ့ပြဿနာမလို့ချင်ဘူးအဲ့ဘဲဥမှာဆန်းတဲ့လောက်ပြဿနာရေးလို့ရတယ်တချို့ကလည်းပြောတယ်ကြာကပြဿနာ6ခုလောက်ရှိတယ်ဘဲဥက6လုံးရေးရမှာလားတဲ့အာဆန်းတဲ့လောက်ရေးသုံးလုံးနဲ့ဆန်းတော့သုံးလုံးပေါ့လေးလုံးနဲ့ဆန်းတော့လေးလုံးငါးလုံးနဲ့ဆန်းတော့ငါးလုံးပြဿနာကိုမှင်နေတဲ့တာရေးဘယ်နှရေးရမလဲကြိုက်တဲ့နေရာရေးဘယ်နှရေးမကြိုက်တဲ့နေရာရေးဘယ်ဘက်ကိုလှည့်ရေးရမလဲဆိုရင်တော့အနောက်စုစုကိုလှည့်ရေးရအနောက်ဘက်ကိုလွတ်ရေးရဘယ်ဘက်မှာပြဿနာများပေါ့နော်နောက်စုလှည့်ရေးရအဲ့လိုရေးပြီးသွားရင်အဲ့ဘက်ကိုရေးပြီးသွားတယ်ဘယ်မှာမြုပ်ရမလဲဆိုတော့စံထဲကိုမြုပ်ထားစံဦးထဲကိုထည့်မြုပ်ထားနော်စံဦးထဲထည့်မြုပ်ထားအရလူလေးလည်းပြောထားအောင်ပေါ့ဆန်ဦးလေးကဘဲကိုဘာမလုံးနဲ့တော့အဲ့ဒါငါရေရချင်းထားတာလို့နော်ရေရချင်းထားတာလို့နော်တော့ကြာဆန်ဦးလေးကဘဲဝီရောက်နေတယ်ကြောစားပလိုက်မယ်ဆိုရင်နော်ဖြစ်နေမယ်အဲ့တော့ကိုရေးထားတဲ့ဘဲကိုဆန်ဦးလေးကမြုပ်ထားလိုက်ပါလာကွက်နေ့မနေ့ပိုင်း12နိုင်မတိုးခင်မှာရေးပြီးမြုပ်ထားလိုက်ပါညနေနေဝင်ရင်တော့4နိုင်နောက်ပိုင်း5နိုင်နောက်ပိုင်း6နိုင်နောက်ပိုင်းမောင်ကြီးဖြိုးပြရှိပြီဆိုတဲ့အချိန်ရောက်ရင်မောင်ကြီးဖြိုးပြရှိပြီဆိုတဲ့အချိန်ရောက်ရင်အဲ့စံထဲကဘဲဥကိုယူပြီးတော့အမိုက်ပုံရှိရင်အမိုက်ပုံပစ်ပါလေရေစီးနေတဲ့မြောင်းတို့ချောင်းတို့မြစ်တို့နီနီနာနာရှိရဆိုရင်တော့ရေစီးမှသွားမြောင်းလိုက်တော့အမိုက်ပုံလည်းပစ်ဖို့ကလည်းခက်တယ်ရေစီးသွားမြောင်းကခက်တယ်ဆိုတော့လမ်းစုံလမ်းကွာမှာကိုင်းပေါက်ပြီးခွဲပလိုက်ပါလို့ကိုင်းပေါက်ပြီးခွဲပလိုက်ပါအဲ့ဒါပြဿနာတွေကိုလကွယ်ညမှာကွယ်သွားပျောက်သွားစေဖို့လို့အတွက်အလွန်အစွမ်းထက်တဲ့ရေရရပါပဲလို့เนาะအလွန်အစွမ်းထက်တဲ့ရေရရပဲမိတ်ဆွေများလုပ်ကြည့်ပါမနေ့ဖန်ကြရင်တော့လကွယ်နေညမှာလုပ်ရတဲ့ကျွန်တော်တို့စီကြီးထုံးတဲ့ရေရရလေးအကြောင်းပြောပြပေးမယ်เนาะအဲ့ဒီနေ့ညမှာတော့လကွယ်နေမှာကိုယ်ပြဿနာတွေကိုဖြေရှင်းပြလိုက်ရတဲ့เนาะစွန့်ပြလိုက်ရတဲ့ရေရရလေးကိုမှတ်သားထားပြီးတော့ဆောင်ရွက်ပေးပါလို့เนาะမှတ်သားရေးဆောင်ရွက်ပေးပါဒီနေ့လကွယ်နေကတော့မေလ29ရက်တနင်္ဂနွေနေ့
1384ခုကစုံလကွယ်နေ့ဖြစ်ပါတယ်เนาะဒါကြောင့်အင်္ဂလိပ်လိုမေလအခုလ29ရက်နေ့မနေ့မှာဘဲဥပေါ်မှာပြဿနာစာရေးပါမေလ29ရက်နေ့ညနေနေဝင်ချိန်မှာတော့အဲ့ဘဲကိုရေစီးမှာမျောပလိုက်ပါအမိုက်ပုံမှာပြစ်ပလိုက်ပါလမ်းစုံလမ်းကွာမှာခွဲပလိုက်ပါเนาะဒါဆိုရင်ကောင်းကျိုးချမ်းသာတွေရပါလိမ့်မယ်เนาะကဲပြဿနာအပေါင်းကိုဖြည့်ရှင်းကွယ်ပြောက်ကောင်းဆောင်ရွက်တော်မူကြပြီးတော့ခဏသားမီးအားလုံးငွေတွေအုံအထောင်းဝင်ပြီးကြီးပွားချမ်းသာအောင်မြင်တိုးတက်ကြပါစေခင်ဗျာ